ဖေကလည်းမမေရဲ့အချစ်ဦးဖြစ်တယ်အမေကလည်းဖေဖေရဲ့အချစ်ဦးဖြစ်တယ်ဆိုတော့ဒါလေးကိုသဘောကျတာလည်းပါတယ်ဒါဆိုပြီးအားကြောင့်မို့လို့အဲ့လိုဆိုပြီးရဲ့စိတ်မှာအဲ့လိုမျိုးလေးဖြစ်တာလည်းပါတယ်ဆိုပြီးရဲ့ idol ဆိုပြီးလေးစားရတဲ့ချစ်ချင်ရတဲ့သူတွေပေါ့ဟုတ်ဒါအရင်ရှာရလေနော်အရင်ရှာရဲအဲသူတစ်ဖြက်မိန်းကလေးတယောက်မှာရှိကောင်းရှိနိုင်မယ်ယောက်ျားလေးတယောက်မှာရှိဖို့မလွယ်ဘူးဆိုတော့မိမေကတော်တော်ကံကောင်းတဲ့ဖက်မှာပါတာပေါ့ဒီလေကံကောင်းတဲ့မိန်းဖြစ်ချင်တာဖြစ်ချင်တာပေါ့ဒါကတော့ဒါကတော့ဆိုပြီးရဲ့အဲဖြစ်ချင်တဲ့ပုံစံပေါ့နော်ဖြစ်ချင်တဲ့ပုံစံအဲဆိုပြီးရဲ့ခံယူချက်လို့လည်းပြောလို့ရတယ်အဲဆိုပြီးတော့ကြတော့အဲ့လိုမျိုးပေါ့နော်ဟိုမမေနဲ့ဖေဖေကကြတော့လည်းအဖေကလည်းမမေရဲ့အချစ်ဦးဖြစ်တယ်အမေကလည်းဖေဖေရဲ့အချစ်ဦးဖြစ်တယ်ဆိုတော့ဒါလေးကိုသဘောကျတာလည်းပါတယ်အဲဆိုပြီးအားကြောင့်မို့လို့အဲအဲ့လိုဆိုပြီးရဲ့စိတ်မှာအဲ့လိုမျိုးလေးဖြစ်တာလည်းပါတယ်ဟုတ်ဟုတ်ဒါမျိုးဆိုပြီးရဲ့ idol ကအဖေနဲ့မမေဘူးဒါပေါ့ဒါပေါ့ဆိုပြီးရဲ့ idol ဆိုပြီးလေးစားရတဲ့ချစ်ခင်ရတဲ့သူတွေပေါ့ဟုတ်ဒါအရင်ရှာရလေနော်အရင်ရှာရဲအဲသူတစ်ဖြက်မိန်းကလေးတယောက်မှာရှိကောင်းရှိနိုင်မယ်ယောက်ျားလေးတယောက်မှာရှိဖို့မလွယ်ဘူးဆိုတော့မိမေကတော်တော်ကံကောင်းတဲ့ထဲမှာပါတာပေါ့ဟုတ်ဆိုပြီးလည်းကံကောင်းတဲ့မိန်းဖြစ်ချင်တာအဖြစ်ချင်တာပေါ့ဒါကတော့ဟုတ်ကဲ့ပါဆိုတော့ဒါအခုဒါသားသားကြီးကပြောလို့ရှိရင်ဒါဒီခုမှဒီလိုမျိုးဆိုလို့မရဘူး။ရှာနေလို့ပြောရတာအဲ့လိုမပြောပါနဲ့အဲ့လိုမျိုးမဟုတ်ပါဘူး။ဟိုရှိပါတယ်ဟိုဒါကဆိုပြရလေဆိုပြနေတတ်တဲ့ပုံစံအတိုင်းပဲဆိုပြနေတာဖြစ်တော့ကြမလို့ဒီပုံမှာဥမာထားပါတော့မရဲ့ဆိုပြဝါဒနာပါလို့ထမင်းချက်တဲ့ထမင်းမချက်တဲ့ထမင်းချက်တဲ့သူတွေလည်းအများကြီးပဲဘာမှမဖြစ်ပါဘူး။ဒါကပြောမလဲလူတကူဝါဒနာတမျိုးပေါ့နော်။ဟိုကိုဝါဒနာပါလို့ကိုလှုပ်တယ်ဒီလောက်ပဲ။အဲမလုံးလို့လည်းဘာမှဆိုပြီးဟိုမပြောဘူး။ဘာမှအဲ့လိုမျိုးစိတ်ထဲမှာမရှိဘူးပေါ့နော်။ဆိုတော့ဒါကတော့ကိုဟိုအပြင်မှာစီးပွားချရမ်းတော်တဲ့အမျိုးသမီးတွေအရန်ထမြက်တဲ့သူတွေလည်းအများကြီးပဲဆိုတော့မအားလို့ပြောတယ်လို့ပုံစံမျိုးမဟုတ်ပါဘူး။ဒါဆိုပြီးကဆိုပြီးနေတဲ့အနေထားပုံစံအတိုင်းပဲဆိုပြီးအဲရှင်းရှင်းလေးလေးနေရတာကိုကြိုက်လို့ဒီလိုပဲနေတာပါဟုတ်အကတော့ဘို့လည်းရှိပါရဲ့ဒါဆိုပြီးတော့ဒီ22တိုင်းပေါ့နော်ဒါကိုရဲ့ဆရာသမားကြီးဆွေမျိုးသားချင်းတွေကိုကတော့ဖြစ်ပါတယ်ဆိုတော့ဒီနှစ်လဲဆိုပြီးအမတွေကိုလည်းကတော့ဖြစ်မယ်ကိုရဲ့ဆရာသမားကြီးအကိုရဲ့ပေါ့နော်အကြီးတဲ့ကိုထက်အသက်ကြီးတဲ့အသူတွေကိုကိုဆိုပြီးနှစ်ဆင်ကတော့ဖြစ်တဲ့သူတွေကတော့မှာပါရှင့်ဟုတ်မိသားတွေကမျိုးလေးအမိဘတွေကိုလည်းကတော့ဖြစ်တယ်အဲဟိုပါတော့ဘယ်လိုပြောနှစ်တိုင်းကတော့ဆိုပြီးတော့ကတော့ဖြစ်တယ်ခါခါကြားလို့ရှိရင်လည်းအဲ့လိုတစ်ခါတိတ်မုံတယ်မှာအဲ့လိုလေဟိုပတ်စံလေးလေအဲ့လိုကိုမဘူးရှိသလောက်ကလေးပေါ့အဲ့လိုမျိုးလေးလိုက်ပြီးတော့တစ်ခါကတော့ဘူးတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးတော့ကတော့ဖြစ်တယ်အဲချိတ်ကလေးပါလေးနဲ့ကတော့ဖြစ်တာမျိုးလည်းရှိတယ်အဓိကတော့မိဘတွေကတော့လက်ဆောင်ပစ္စည်းထက်အဲ့ဒါလည်းဘာမှမတောင်းဆိုပါဘူးကိုကတော့ဒါအမှတ်တရဖြစ်အောင်အဲ့လိုမျိုးကတော့ဖြစ်တာမျိုးပဲရှိတာဟုတ်အမတရအဖြစ်ဆုံးရလို့တော့ဟိုဘာပေါ့အခုနစပြေခုနပြောသလိုမျိုးအဲ့လိုကိတ်မုံလေးတဲမှာအဲ့ဒီပစ္စံလေးတွေကိုလိုက်ရဆွဲရလေအဲ့လိုဆွဲရတဲ့ဟာလေးကိုတော့ဆိုပြီးအဲ့လေးကိုလုပ်ပြီးအမေတို့ကဒါဘာမှမသိတဲ့ခါကျဆွဲဆိုဆွဲလိုက်တော့ပေါ်လာတော့ပစ္စံပါလာပေါ့နော်ပစ္စံပါလာပစ္စံကုန်သွားတော့ငါထပ်ဆွဲခြင်းပြီးတာဒီနေ့ဆီဟာနေလေဒီနေ့နည်းနည်းဘိုင်ပြတ်လို့ဒီနေ့မုတ်ဘိုးကတိတ်မရသေးဘူးတော့လာကတော့လေသူမလေးကတော့ဆက်ရှားတော့လာကတော့မဟုတ်ပါဘူးလာကတော့ဝိုင်းတယ်အဲမကတော့အသေးဘူးမကတော့အသေးဘူးဟုတ်ဟိုင်းသူမလေးကတော့လည်းပေးရမှာပေါ့ဟုတ်ကဲ့